This is our vision. Daily News brought to you by Rohingya Vision. Mingla wa khmyar. 2006 ခုနှစ် February 18 ရက်တနင်္လာနေ့အတွက် Arvision မြန်မာဘာသာသတင်းစီစဉ်စတင်တင်ဆက်ပေးနေပါပြီခင်ဗျာ။ဒီကနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဦးဆောင်တဲ့အစိုးရသစ်သက်တမ်းအတွက်တနိုင်ငံလုံးကဒီဒုတိယကြိမ်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေရဲ့အစည်းအဝေးတွေဒီကနေ့စတင်ခဲ့ရမှာလွှတ်တော်အကြီးအကဲနေရာတွေကိုလည်းရွေးချယ်တည်ပြုလိုက်ကြပါတယ်။ပြည်နယ်နဲ့တိုင်းဒေသကြီး14ခုတွေကရခိုင်နဲ့ရှမ်းပြည်နယ်တွေကလွှဲလို့လွှတ်တော် 12ခုရဲ့လွှတ်တော်ဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌနေရာတွေကို NLD ပါတီကရထားတဲ့အတိုင်းဒီ NLD ကိုယ်စားလှယ်တွေကိုအတည်ပြုရွေးချယ်နိုင်ခဲ့ကြတယ်လို့လည်းသိရပါတယ်။ရှမ်းပြည်နယ်လွှတ်တော်အတွက်ဥက္ကဋ္ဌနေရာကိုတော့ပြည်တော်စုကြန့်ခိုင်ဖွံ့ဖြိုးရေးပါတီနဲ့ SNLD တို့ကအမည်စီးရင်အပြိုင်တင်သွင်းခဲ့ကြရမှာပြည်ခိုင်ဖြိုးပါတီကလွှတ်တော်ဥက္ကဋ္ဌနေရာကိုရရှိသွားတယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်လွှတ်တော်မှာတော့ ANP ရခိုင်မျိုးသားပါတီကပဲလွှတ်တော်ဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌနေရာတွေကိုရွေးချယ်ခန့်အပ်ခဲ့ကြပါတယ်။ဒါ့အပြင်ဒီရခိုင်ပြည်နယ်အစိုးရဖွဲ့စည်းနိုင်ရေးအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကသူတို့ ANP ပါတီနဲ့တွဲဆုံဆွေးနွေးတာတွေမရှိတဲ့အတွက်မူလကကြေညာထားတဲ့အတိုင်းအတိုက်ခံပါတီဖြစ်ဆက်လက်ရပ်တည်သွားမှာဖြစ်တဲ့အကြောင်းလဲရခိုင်မျိုးသားပါတီ ANP ကမနေ့ကပဲကြေညာချက်ထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်မောင်နှောမြို့နယ်မြောက်ပိုင်းငစားကျူးကျေးရွာအုပ်စုပန်းမြောင်ကျေးရွာကရိုဟင်ဂျာအမျိုးသမီးနှစ်ဦးကိုပြီးခဲ့တဲ့တောက်ချန်လေးကနေကြားဆောင်ရဲတပ်ဖွဲ့ဝင်တွေကအုပ်စုဖွဲ့မတိန်ပြုကျင့်ခဲ့ကြောင်းသတင်းရရှိပါရယ် February 5ရက်တောက်ချန်လေးည7နာရီခွဲလောက်ကအဲ့ဒီမောင်နှောမြို့နယ်မြောက်ပိုင်းလောင်းတုံကျေးရွာအုပ်စုဇေဒီပြင်ကျေးရွာအခြေဆိုင်နေကြားဆောင်ရဲတပ်ဖွဲ့ကင်းစခန်းကတာဝန်ခံဒုရဲအုပ်အပါအဝင်နေကြားဆောင်တပ်ဖွဲ့ဝင်၄ဦးဟာသူတို့ရဲ့သတင်းပေးတွေနဲ့အတူအဲ့ဒီပန်းမြောင်ကျေးရွာကိုရောက်လာကြပြီးသူတို့ဆိုအဲ့ဒီရွာကိုတရားခံဖမ်းဆီးဖို့ဆိုတာအကြောင်းပြပေမဲ့မဆိုင်တဲ့တခြားအိမ်တွေကိုလည်းအခုလိုဝင်ရောက်ပြီးတော့တရားမဝင်တလက်ကင်ဖုန်းတွေဆစ်ဆဲဖို့ဆိုတာဝင်ရောက်စီးနင်းပြီးတဲ့နောက်မြို့သမီးတွေကိုအတ္တမအုပ်စုဖွဲ့မတိန်ပြူးချင်းခဲ့တာဖြစ်တယ်လို့ရွာသားတွေကပြောပါတယ်။နေကြားဆောင်ရဲတွေဟာအုပ်စုနှစ်စုခွဲပြီးတော့ပထမဒီလင်မယားနှစ်ယောက်သာရှိတဲ့အိမ်တအိမ်ကိုဝင်ရောက်ပြီးလင်ယောက်ျားဖြစ်တဲ့သူကိုလက်ကင်ဖုန်းထုတ်မပေးလို့ဆိုတဲ့အကြောင်းပြချက်နဲ့လက်ထိတ်ခက်ခြေထောက်တွေကိုကျိုးနေတုတ်ကအိမ်ပြင်ထုတ်ထားခဲ့ပြီးအသက်25နှစ်အရွယ်ရှိတဲ့သူ့ရဲ့ဇနီးမယားဖြစ်သူကိုနေကြားဆောင်ရဲတွေကအတ္တမပြုကျင့်ခဲ့တာဖြစ်တဲ့အကြောင်းတခါအနီးနားကနောက်တဲ့အိမ်မှာလည်းဒီနေကြားဆောင်ရဲတွေကအလားတူဝင်ရောက်ပြီးတော့ယောက်ျားသားတွေကိုအမျိုးမျိုးအကြောင်းပြရိုက်နှက်ကြိုးတုပ်ထားခဲ့ပြီးတဲ့နောက်အင်ရှင်ရဲ့သမီးဖြစ်သူကိုအတ္တမပြုကျင့်ခဲ့တဲ့အကြောင်းနေကြားဆောင်ရဲတွေအဲ့ဒီလိုအကြိမ်ကြိမ်အတ္တမပြုကျင့်နေစဉ်မှာသူတို့နဲ့အတူပါလာတဲ့သတင်းပေးတွေကအိမ်တကားဝမှာစောင့်ပေးနေခဲ့ကြတဲ့အကြောင်းလဲမြင့်မြင့်ရွာသားတို့ကပြောပါတယ်အဲ့ဒီအမျိုးသမီးတွေအော်ဟစ်အကူကြီးတောင်းလို့အိနီနာချင်းတွေစူယုံရောက်လာတော့မှနေကြားဆောင်ရဲတွေကပြန်ထွက်သွားတဲ့အကြောင်းလဲမြင့်မြင့်တွေကပြောပါတယ်ခုခါအဲ့ဒီအမျိုးသမီးနှုတ်ဟာနေကြားဆောင်ရဲတွေရဲ့ရိုက်နှက်ပြီးတော့အတင်းအဓမ္မမတိန်ချင်းခံရမှုတွေကြောင့်ဒဏ်ရာအပြင်းထန်ရရှိထားတယ်လို့လည်းသိရပါတယ်အဆိုပါဇေဒီပြင်ကင်းစခန်းကနေကြားဆောင်ရဲတပ်ဖွဲ့ဝင်တွေဟာလမ်းသွားလမ်းလာရိုဟင်ဂျာအမျိုးသမီးတွေကိုအမဲတစေမဖွဲမရာပြုလုပ်ဆက်ဆံလေးရှိတဲ့အကြောင်းအမျိုးသားတွေကိုလည်းဒီအမျိုးမျိုးလှုပ်ကြံဆွဆွဲပြီးတော့ငွေညှစ်လေးရှိတဲ့အကြောင်းဒေသခံတွေကပြောပါတယ်ခင်ဗျာထိုင်ဝမ်မှာပြီးခဲ့တဲ့စနေနေ့စောပိုင်းကမြေငလင်လှုပ်ခတ်ပြီးတဲ့နောက်ပြိုကျခဲ့တဲ့အထက်မြင့်အဆောက်အဦရဲ့အပြည့်အစည်းပုံအောင်မှာလူတရာကျော်ပိတ်မိနေစေပဲလို့ကယ်ဆယ်ရေးအဖွဲ့ကပြောပါတယ်တနင်္လာနေ့စောပိုင်းထီအဲ့ဒီငလင်ကျောက်သေဆုံးသူ35ဦးထိရှိလာခဲ့ပြီဖြစ်ပြီးတော့အခုချိန်ထိကယ်ထုတ်နိုင်ခဲ့သူ150ကျော်ရှိတယ်လို့လည်းအာဏာပိုင်တွေကပြောပါတယ်ပြည့်စည်းပုံတွေအောက်မှာပိတ်မိနေတဲ့အသက်ရှင်ရဲ့လူတွေကြံရှိနေနိုင်သေးတယ်လို့လည်းအရေးပေါ်ကယ်ဆယ်ရေးအဖွဲ့ကပြောပါတယ်ခင်ဗျာမြောက်ကိုရီးယားကတနင်္ဂနွေနေ့တုန်းကတာဝေးပြစ်ဒုံးကျည်ပြစ်လွတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂရဲ့လုံခြုံရေးကောင်စီအဖွဲ့ဝင်အားလုံးကတညီတညွတ်ထဲရှုံချခဲ့သလိုကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုစန့်ကျင်တဲ့ဒီမြောက်ကိုရီးယားရဲ့လှုပ်ရက်ပေါ်ပြင်းထန်တဲ့တုံ့ပြန်မှုတွေလှုပ်သွားမယ်လို့လည်းဆုံးဖြတ်ခဲ့ကြပါတယ်မြောက်ကိုရီးယားရဲ့အခုလှုပ်ရက်ဟာကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုစန့်ကျင်တယ်ဆိုတဲ့အချက်ကိုတော့မြောက်ကိုရီးယားရဲ့အဓိကမဟာမိတ်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံကပါထောက်ခံပြီးတော့အရေးယူမှုတွေလှုပ်ဖို့အားလုံးကသဘောတူခဲ့တာလည်းဖြစ်ပါတယ်အနေကကုလသမဂ္ဂဌာနချုပ်မှာအရေးပေါ်အစည်းအဝေးကျင်းပခဲ့ကြပြီးတဲ့နောက်ကြေညာချက်ထုတ်ပြန်ခဲ့ရမှာမြောက်ကိုရီးယားဟာပြီးခဲ့တဲ့လထဲမှာနျူကလ িয়ার စမ်းသပ်မှုအပါအဝင်
အခုဒုံးပြန်ပြစ်လွတ်တာမျိုးလိုဆိုးဝါးပြီးတော့အန္တရာယ်များတဲ့ချိုးဖောက်မှုတွေလုပ်နေတဲ့အကြောင်းဒါကြောင့်ဒီလုံခြုံရေးကောင်စီအနေနဲ့တည်တာတဲ့ရေးယူမှုအသစ်တွေချမှတ်နိုင်ရေးအတွက်စီစဉ်ဆောင်ရွက်သွားဖို့အသင့်ရှိနေတဲ့အကြောင်းကြေညာချက်မှာဖော်ပြထားပါတယ်။မြောက်ကိုရီးယားဘက်ကတော့သူတို့ရဲ့ဒီအာကာသအစီအစဉ်ရဲ့တစိတ်တပိုင်းအဖြစ်အခုဒုံးပြန်ပြစ်လွတ်ခဲ့တာဖြစ်တယ်လို့ပြောပြီးတော့အနာဂတ်မှာလည်းဒီ satellite ဂျိုးရုတွေလွတ်တင်တာကိုဆက်လက်လုပ်ကိုင်သွားမှာဖြစ်တယ်လို့မြောက်ကိုရီးယားအစိုးရပိုင်သတင်းမီဒီယာမှာဖော်ပြပါတယ်။အခုလောလောဆယ်မှာမြောက်ကိုရီးယားကိုဘယ်လိုအရေးယူတုံ့ပြန်မှုတွေလုပ်သွားမလဲဆိုတာကိုတော့အမေရိကန်၊ဂျပန်နဲ့တောင်ကိုရီးယားတို့ကမူကြမ်းအသစ်တွေပြင်ဆင်ရေးဆွဲနေတယ်လို့လည်းသိရပါတယ်ခင်ဗျာ။ဆီးရီးယားနိုင်ငံအလက်ပိုမြို့မှာရုရှားရဲ့လေကြောင်းစစ်ကူနဲ့အစိုးရတပ်တွေရဲ့ထိုးစစ်ဆင်မှုတွေဆက်လက်လှုပ်ဆောင်နေတာကြောင့်စစ်ဘေးကနေထွက်ပြေးတိမ်းရှောင်လာတဲ့တောင်းနှချီတဲ့ဆီးရီးယားနိုင်ငံသားတွေဟာတူရကီနိုင်ငံနဲ့ဝင်ဝင်မရသေးတာကြောင့်နေဆက်မှာပဲတောင်းတင်နေရတယ်လို့သိရပါတယ်။တူရကီအစိုးရအာဏာပိုင်တွေကတော့လိုအပ်လာရင်သူတို့တွေကိုတူရကီနိုင်ငံနဲ့ပေးဝင်မယ်လို့ပြောပါတယ်။တူရကီအစိုးရဟာဆီးရီးယားဒုက္ခသည်နှစ်တန်းလောက်ကိုလက်ခံထားပြီးသားနိုင်ငံတစ်ခုလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းဆီးရီးယားဒုက္ခသည်တစ်တန်းကျော်လောက်ကိုလက်ခံခဲ့တဲ့ဂျာမန်ဝန်ကြီးချုပ်အင်ဂျလာ မာကဲလ်ဟာလည်းဒီဒုက္ခသည်တွေရေးဆွေးနွေးဖို့တူရကီနိုင်ငံကိုဒီကနေ့ပဲရောက်ရှိသွားပြီဖြစ်ပါတယ်။ခုလောလောဆယ်ထိဒီရုရှားတပ်ရဲ့အကူအညီနဲ့ဆီးရီးယားစစ်တပ်ဟာအလက်ပိုမြို့ကိုထိုးစစ်ဆင်နေစေဖြစ်ပြီးတော့ပြီးခဲ့တဲ့သတင်းပတ်အတွင်းဒီထိုးစစ်ဆင်မှုတွေကြောင့်လူပေါင်း400ကျော်လောက်သေဆုံးခဲ့ရတယ်လို့ဆီးရီးယားလူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကပြောပါတယ်ခင်ဗျ Follow us for more updates